အားလုံးမင်္ဂလာပါကယ်လီပေါင်တို့ YouTube Channel ကနေတင်တော့အားလုံးကိုနှွေးထွေးစွာကြိုဆိုပါတယ်ခြုံချားမဘုံဖြားစာအုပ်ကိုဆက်လက်ကျွန်တော်ဖတ်ပြမှာဖြစ်ပါတယ်အခန်း1ကတော့လူတိုင်းအောင်မြင်ကြော်ကြားခြင်းသည်ကျွန်တော်အနေနဲ့ဒီအခန်း1ရဲ့အပိုင်းလေးကိုဖတ်ပြမှာဖြစ်ပါတယ်မနေ့တော့ကျွန်တော်တို့ဖတ်တဲ့နေရာမှာဒီအာသာဝီလျမ်စ်အနေနဲ့encyclopedia ဆွေးဆောင်ခြင်းတွေကိုရောင်းတယ်ဒါပေမဲ့သူရောင်းလို့မရဘူးသူဇနီးနဲ့သူ့မိတ်ဆွေတယောက်ဝယ်တာပဲသူရောင်းလို့ရတာတွေ့ရတယ်ဒီအတွက်ကြောင့်သူ့အနေနဲ့ဒီဈေးရောင်းတဲ့အလုံးမှာစွန့်မဲ့လူတူမဟုတ်ကြောင်းပြတာလည်းရှိတယ်ဒါပေမဲ့နီးပြတင်တန်းတစ်ခုမှာအာကစားပစ္စည်းတစ်များဖြန့်ချီရောင်းချက်ရန်စီစဉ်နေသူတူနဲ့တွေ့တဲ့အခါမှာကျွန်တော်စိတ်ဝင်စားခဲ့ပြန်ပါတယ်သူရောင်းချတဲ့ကိုယ်ကာယလေးခြင်းခံသုံးပစ္စည်းကိရိယာများမှာပြေခုံပြအားကစားသမားများလောကမှာအကြီးအကျယ်ခေတ်စားနိုင်တယ်လို့ကျွန်တော်ယူဆတယ်။ထို့ပြင်သူကကျွန်တော်ကိုတဦးတီးကိုယ်စားလှယ်သဘောမျိုးပေးမယ်လို့လည်းဆိုတယ်။ကျွန်တော်အယံအားတက်သွားတယ်။တကယ်ကြီးပွားမဲ့လမ်းဆက်ကိုခြေချမိပြီလို့ယုံကြည်လိုက်တယ်။ထိုလူထံမှပစ္စည်းအမိပေါင်းရာချီပြီးတော့ကျွန်တော်ဝယ်ယူလိုက်တယ်။ဒါပေမဲ့ဝယ်ပြီးနောက်မှာ၎င်းပုဂ္ဂိုလ်ဟာတောင်ပိုင်းနဲ့တခွင်လုံးမှာလူတိုင်းကိုပင်ကျွန်တော်အနီးတူတဦးတီးကိုစလဲခန့်သွားကြောင်းသိရှိရတယ်မတတ်နိုင်တော့ဘူးဒီပစ္စည်းတွေတဲကာဈေးတဲအလုတ်ကိုဆက်လို့ရပြန်တယ်အကြီးကျယ်ရေပန်းစားလိုက်မယ်လို့ကျွန်တော်မျှော်လင့်ခဲ့တဲ့ပစ္စည်းများကိုလူတွေစိတ်မဝင်စားကြဘူးကိုကိုမြင်မတကားပိတ်လိုက်တဲ့ဒဏ်ကိုချိန်မိတ်ခံစားပြီးနေ့စဉ်အာတင်းပြီးကျွန်တော်ထွက်ခဲ့ရတယ်နောက်ဆုံးစရင်ချုပ်တဲ့အခါမှာကျွန်တော်ရခဲ့တဲ့ဒုက္ခအတွက်ဒေါ်လာ200 300မြတ်ခံစားရတယ်စာဖတ်သူဘယ်လိုသဘောရလဲငါလဲအလားတူကြုံခဲ့ဘူးဒါပဲလို့တွေးမိနိလားမှန်ပါတယ်ကျွန်တော်တို့အားလုံးပင်ဒီသဘောမျိုးကြုံခဲ့ဘူးပါတယ်ဒီအတွေ့အကြုံဟာတင်တို့ကျွန်တော်တို့ရည်မှန်းချက်ကိုစိတ်ကူးရင်အိမ်မက်တွေအားလုံးကိုထုချေဖြည့်စည်ပစ်တဲ့အတွေ့အကြုံများပဲဖြစ်ပါတယ်အစွမ်းကုန်ကြိုးစားတဲ့ကြာမှနလမနူထူနိုင်အောင်ရိုက်ချိုးခံလိုက်ရတဲ့အခါမှာနောက်ထပ်ကြိုးစားခြင်းစိတ်မရှိတော့လောက်အောင်စိတ်တက်ကြဆင်းသွားရပေတယ်။နောက်ပိုင်းမှာကျွန်တော်အာမခံကိုယ်စလဲတဦးအဖြစ်အချိန်ပိုင်းလောက်ကန်ရင်အောင်မြင်မှုအတန်အသင့်ရရှိခံစားခဲ့ရတယ်။ဒါပေမဲ့ AL William Company ကိုတီထောင်မဲကြံစီတဲ့အခါမှာအနောက်အရှေ့ဟန်တားတွေကျွန်တော်မယုံနိုင်လောက်အောင်အစမတန်ကြုံလာရတယ်။ပြောမယ်ဆိုရင်ယုံနိုင်စရာမရှိလောက်အောင်ပင်အသက်အခံတွေကျွန်တော်ခံခဲ့ရတယ်။ကျွန်တော်ကိုအယောင်လုပ်ငန်းကိုတွဲလုပ်ကင်ပေးမဲ့ကုမ္ပဏီတခုလိုက်ရှာစဉ်အဖြစ်အပျက်တခုကိုပြောပါမယ်အာမခံကုမ္ပဏီအကြီးအကဲများနဲ့ကျွန်တော်တွေ့ဆုံစကားပြောခွင့်ရဖို့ရန်စူးစမ်းတယ်မအောင်မြင်ဘူးသူတို့နဲ့တွေ့ခွင့်ရရေးမှမလွယ်ဘူးဒါပေမဲ့တချိန်တော့ဘော့ဆန်မြို့မှာနာမည်ကြီးကုမ္ပဏီတခုရဲ့အကြီးအကဲနဲ့တွေ့ဆုံခွင့်ရတယ်စကားပြောရတယ်မှာတိတ်မဆိုးဘူးကျွန်တော်အတော်လေးအားတက်သွားတယ်များမကြံမီ၎င်းပုဂ္ဂိုလ်ဟာအလန်တာမြို့သို့ရောက်ရှိလာနေစဉ်ကျွန်တော်နဲ့တွေ့ချင်ပါတယ်ဆိုပြီးတော့ဆက်တွေ့အကြောင်းကြားတယ်ကျွန်တော်တို့လုပ်ငန်းကိုသူ့ကုမ္ပဏီကလှုပ်ပေးရန်တဘောတူလက်ခံလိုက်ပြီးဆိုတဲ့တည်င်းကိုပြောကြားရန်ခေါ်ချင်းဖြစ်တယ်ဆိုပြီးတော့ယူဆပြီးကျွန်တော်အတော်ပင်ဝမ်းသာအားရသွားတယ်မြို့လက်ကောင်မှာရှိတဲ့ Peach Tree Plaza Hotel မှာသူနဲ့အတူညစာစာရင်းစကားပြောတယ်။အလာပတလာပပြောပြီးသူကကျွန်တော်မျက်နှာကိုစစ်စစ်ကြည့်ပြီးတော့ဒီမှာ Art ကိုတေးတေးချာချာစဉ်းစားကြည့်ပြီးမောင်ရဲ့အစီအစဉ်ဘယ်လိုမှအောင်မြင်မှာမဟုတ်ဘူးဆိုပြီးတော့သူ့အနေနဲ့ပြောချလိုက်တယ်။သူကျွန်တော်ကိုတမင်တကာမညာမတာလှုပ်လိုက်ခြင်းဖြစ်တယ်။သူရည်ရွယ်တဲ့တိုင်းကျွန်တော်ကလည်းအထိနာသွားတယ်ချက်ချင်းအိမ်ပြန်ပြေးကဘယ်သူနဲ့မှအတွေ့မခံပဲတကားလုံးပိတ်ပြီးနေလိုက်ခြင်းနဲ့ခံစားမျိုးချက်မျိုးခံစားရတယ်ဒါပေမဲ့ထိုအခက်အတန့်ခံစားမှုဖြစ်တယ်တကယ်တမ်းကျွန်တော်အလျှော့မပေးခဲ့ပါစင်စစ်ထိုပုဂ္ဂိုလ်ရဲ့အပြုမူကပင်ကျွန်တော်အားဒီအလုပ်ကိုအောင်မြင်အောင်လုပ်ပြမယ်ဆိုပြီးတော့ခိုင်မာပြတ်သားတဲ့ဒါဟောခိုင်မာပြတ်သားတဲ့စိတ်ဓာတ်ဝင်အောင်ကျွန်တော်ကိုလှုပ်ပေးခဲ့သလိုဖြစ်ခဲ့တယ်။အချားသူတစုံတယောက်ရဲ့ကျွန်တော်အပေါ်ရှုမြင်ပုံကျွန်တော်စိတ်ကူးများအပေါ်ရှုမြင်ပုံများကြောင့်ကကျွန်တော်ဘယ်တော့မှလက်မြောက်ရှုံးပေးမှာမဟုတ်ဟူ၍ကျွန်တော်စိတ်မှာပြတ်သားစွာဆုံးဖြတ်လိုက်တယ်။
ယုံကြည်စိတ်ဤစွန့်အားငယ်စဉ်တုန်းကကိုကိုကိုအားပေးသည်ပတ်ဝန်းကျင်မှာကြီးပင်းရတယ်ကို့ခြေထောက်ပေါ်မှာရက်တဲ့အချိန်ကျတော့ပတ်ဝန်းကျင်ကနှိပ်ကွက်တယ်ပတ်ဝန်းကျင်ဖြစ်တယ်ဒီပတ်ဝန်းကျင်မှာအောင်မြင်ဖို့မျှော်လင့်ချက်ရှိပါသေးရဲ့လားဆိုပြီးတော့စဉ်းစားနောက်တွန့်ဆဲဖြစ်လာတယ်မတွန့်ပါနဲ့မျှော်လင့်ချက်တွေအလားအလာတွေအများကြီးရှိပါသေးတယ်အရေးကြီးတာကတင်စိတ်တတ်ပဲဖြစ်တယ်သူတို့ဘာပြောတဲ့အဖြစ်စကားများကိုသင်မှတ်သားနေဆံမလို့ဘူးငါအစင်ကဒီလောက်ပဲရှိမှာပါဟူ၍သူလိုငါလိုအစင်တန်းမှာငြိမ်သက်နေဆံမလို့သူတို့ဘာနှိပ်ကွက်တိုင်းနှိမ်ကျတဲ့ဘဝမှာခေါင်းငုတ်ခံနေဆံမလို့ပတ်ဝန်းကျင်မှာမေတောင်မြောက်ပေးမဲ့သူလက်တွဲခေါ်မဲ့သူမရှိရင်လေအရေးကြီးဒါကကိုကိုကိုယုံကြည်အားကိုးဖို့ဖြစ်တယ်ကိုအားကိုကိုစိတ်ဖြစ်ပေါ်ရန်အတွက်ရှေးဦးဆိုတာမိမိအရေးချမ်းအစွမ်းတက်တဲ့ပုံမှာယုံကြည်မှုရှိရမယ်မိမိကိုကိုအားကိုယုံကြည်စိတ်ပြည့်ဝလာပြီဆိုရင်အောင်မြင်မှုလမ်းကြောင်းပေါ်တို့တင်ချေချပြီဖြစ်တယ်စင်စစ်မိမိကိုကိုယုံကြည်စိတ်ရှာတာတင်ငယ်စဉ်ကပြည့်ပြည့်ဝဝရှိခဲ့ပြီဖြစ်တယ်တင့်မှာသူတစ်ပါးနဲ့မတူတဲ့ဘယ်အရေးချမ်းမျိုးရှိကြောင်းတင်သိခဲ့မြင်ခဲ့ဘူးပြီဖြစ်တယ်တင်ဟာဘယ်လိုပုံကိုမျိုးဖြစ်ပြမယ်ဆိုတာမျိုးမန်းယုံကြည်ချက်လဲတင့်မှာရခဲ့ဘူးပြီဖြစ်တယ်အကြောင်းကြောင်းကြောင့်တိမ်မြုပ်ပျောက်ကွယ်ခဲ့တဲ့ထိုမူလရှိရင်မိမိကိုယ်ကိုမိမိအားကိုယုံကြည်စိတ်ကိုပြန်ဖော်ပေးနိုင်ရင်တင်ဟာယုံကြည်စိတ်ပြည့်ဝကတွက်လက်ထက်မြတ်သူတူပြန်ဖြစ်လာမှာဖြစ်တယ်ဒီအတွက်တင်ဟာငယ်စဉ်ကလေးဘဝကရရှိတဲ့စိတ်ကူးရင်အိမ်မက်မက်တတ်တဲ့အလေးအထကိုပြန်လဲမွေးမြူရယူရပါလိမ့်မယ်။ငါကားသူတပားနဲ့မတူမိတို့ထူးခြားသောပုံကိုဖြစ်တယ်ဆိုပြီးတော့ယုံကြည်ချက်ကိုပြန်လဲမွေးမြူရယူရလိမ့်မယ်။တင်ကိုတင်ထူးချွန်အောင်မြင်နေသူတူအဖြစ်ပြန်လဲမြင်ရအောင်ကြည်တက်ရလိမ့်မယ်။လူတို့မအောင်မြင်ကြရသည်မှာအကြောင်းများစွာနဲ့အဓိကအကြဆုံးအချက်မှာမိမိကိုယ်ကိုအားကိုယုံကြည်စိတ်ခေါင်းပါခြင်းဖြစ်တယ်။ငယ်စဉ်ကရှိခဲ့တဲ့ယုံကြည်မှုစိတ်ဓာတ်ကိုပြန်လည်ရယူထူထောင်နိုင်ရင်ယဉ်စိတ်တိုင်းနဲ့အတူဘဝဟာလည်းပြောင်းလဲတိုးတက်လာမှာဖြစ်တယ်။တခါကဖလော်ရီဒါပြည်နယ်မှာကျွန်တော်တို့ company ယုံခွဲတစ်ခုတို့လူတယောက်ရောက်လာတယ်။သူဟာ AR Williamcompany မှာအလုပ်လုပ်လို့တယ်လို့ရောက်လာခြင်းဖြစ်တယ်သူ့ရဲ့အသွင်အပြင်ကိုကြည့်ပြီးပါမအထင်ကြီးခြင်းဆက်အကြောင်းမရှိဘူးသူ့မောင်းလာတဲ့ကားဟာ truck ကားဟောင်းကြီးတစ်စီးဖြစ်တယ်ရှာအင်ဂျင်စင်ကြနဲ့ပေါင်းပြီးတိုစင်ကြကိုဝတ်ထားတယ်ဒါပေမဲ့အင်ဂျင်နဲ့ပေါင်းပြီးမှအယောင်အသွေးချင်းကတော့တခြားစီဖြစ်တယ်ထို့ပြင်အနီရဲရဲချီအိတ်ကိုဆွတ်ထားတယ်ရုံးမှာလူတိုင်းလူလူကသူ့အားလဲကြည့်ကြတယ်ဘဲကငါကြောင်ပါလိတ်ဆိုပြီးတော့မေးငော့ကြတယ်လုပ်ငန်းခွဲမနေဂျာအတီးတီးကသူ့အားအလုတ်ခန့်လို့စိတ်မရှိတဖြင့်ဟိုဖက်လွဲဒီဖက်လွဲလွဲနေကြတယ်ဒီလူပုံစံနဲ့အမခန့်လုပ်ငန်းကိုအယောင်ကိုစလေအဖြစ်အောင်မြင်နိုင်ရန်အကြောင်းမရှိဘူးလို့ယူဆကသူနဲ့အချိန်ကုန်ခံစကားပြောမနေချင်ကြဘူးမိသူကမှပြူပြူငါငါမရှိပေမဲ့သူကယုံတို့ဆက်ပြီးတော့ဆက်ပြီးတော့လာနေတယ်ဒေါ်နဲ့နောက်ဆုံးမှာယုံခွဲအကြီးအကဲဖြစ်တဲ့ဒေတာဆိုင်ရာဒုတိယဥက္ကဋ္ဌကသူ့ဇွဲကိုအလျှော့ပေးကသူ့အားအလုတ်ခန့်လိုက်ရတယ်။ဒါပေမဲ့ထိုတို့အာနာပါနာခန့်လိုက်ရတဲ့ပုဂ္ဂိုလ်ဟာယခုအခါမှာသူ့ကိုယ်တိုင် company ဒေတာဆိုင်ရာဒုတိယဥက္ကဋ္ဌတဦးဖြစ်ကတလလျင်ဒေါ်လာတသိန်းခန့်ဝင်ငွေရရှိလက်ရှိပြီ။စဉ်းစားကြည့်ပါပတ်ဝန်းကျင်ကသူ့အားအောင်မြင်မဲ့သူမဟုတ်ဘူးလို့မြင်တယ်အစင်အပြင်ကအထင်ကြီးစရာမရှိဘူးကားကလည်းလူမြင်မတင့်တယ်ဘူးဒါပေမဲ့သူဟာအလွန်အဖိုးတန်တဲ့အရေးချင်းတစ်ခုသူ့မှာရှိတယ်၎င်းအရေးချင်းဟာဤလုပ်ငန်းကိုအောင်မြင်စွာလုပ်ကင်ရမယ်ဆိုပြီးတော့စွဲမြဲတဲ့စိတ်ဖြစ်တယ်သူဟာယခုအခါအလုပ်အာသူ့ဘဝကိုပြောင်းလဲစေနိုင်မဲ့လမ်းတစ်ခုဆိုပြီးတော့မြင်တယ်သူဟာအခက်အခဲကိုတွန်းလှန်ကျော်လွှားနိုင်ရမယ်ဤအလုံး၌ထူးချွန်အောင်မြင်ရမယ်ဆိုပြီးတော့သူယုံကြည်ထားတယ်သူ့အတွက်သူတစ်ပါးရဲ့အထင်အမြင်များဟာအရေးမကြီးဘူးသူတစ်ပါးတို့သူ့အာယုံကြည်မှုနည်းကြတာကိုသူတိပေမဲ့စိတ်အားမငယ်ဘူးအလျှော့မပေးဘူးသူ့ယုံကြည်မှုကိုသူသာ
လောက်ဆရာရှိတာကိုထက်တန်စွာလောက်ကင်သွားခဲ့တယ်။ဒါကြောင့်နောက်ဆုံးမှအောင်မြင်မှုရတဲ့၎င်းပုဂ္ဂိုလ်ဟာသူ့နာမည်ကတော့ Jerry Glyn Ginville ဖြစ်တဲ့ယခုမှခြေအိတ်နီနီရဲရဲများကိုဆွတ်ထားဆဲဖြစ်တယ်။ဒါပေမဲ့ယခုမှသူ့ကိုကြည့်ဘယ်သူကမှမရည်ကြတော့ဘူး။စာဖတ်သူညင်းကောင်းညင်းလိမ့်မယ်။မင်းပြောတာတော့လွယ်တာပေါ့အပြာဒါပေမဲ့လက်တွေ့ဘဝမှာအဲ့ဒလိုတယောက်တလေအောင်မြင်သွားတာမျိုးကိုလိုက်ပြီးစိတ်ကူးရင်လို့မရဘူးကွာအရှိကိုအရှိအတိုင်းလက်ခံရတာပဲဖြစ်သမျှအကြောင်းအကောင်းဖို့ကွာတို့လိုလူမျိုးတွေအနေနဲ့ကအောင်မြင်ဖို့မျောလင့်ချက်မရှိတော့ပါဘူးဆိုပြီးတော့ပြောကောင်းပြောပါမယ်အတိတ်ပဲမရှိတာဟူ၍ကျွန်တော်ဆိုချင်တယ်အရှိကိုအရှိအတိုင်းဆိုဒီမှာဘာကိုဆိုလို့တလဲဘာကြောင့်ကိုဖြစ်သမျှအကြောင်းအကောင်းဖြစ်ရမှာလေဒါတွေကစင်စစ်အရှုံးသမားတို့ရဲ့စကားများတာဖြစ်တယ်မိမိဘဝကိုတူတူဘဝတတ်မှတ်တဲ့ပုံစံအတိုင်းသို့မဟုတ်ကံကြမ္မာစီမံတဲ့အတိုင်းဆိုတဲ့တစ်ဖက်သက်ခံယူနေစရာမရှိဘူးတွေ့ကြုံရသမျှအခက်ခဲကိုရင်ဆိုင်တိုက်ဖြတ်ရရင်ကိုဘဝကိုကိုလိုချင်တဲ့ပုံစံအတိုင်းဖြစ်အောင်ဖန်တီတီထောင်နိုင်ရမှာဖြစ်တယ်ကလန်ဂေလ်ဗေးကိုလူမျိုးဟာတယောက်တလေတာရှိမှာမဟုတ်ဘူးဂျယ်ရီဒန်ဆာကိုကြည့်ပါအောင်ဂျယ်ရီဟာမိုးရပါအားကစားသမားတယောက်မဟုတ်ဘူးဒါပေမဲ့နေ့ရှိလာများစ조사လေးခြင်းတစ်ဖြင့်သူဟာတက်ဆက်ပြည်နယ်ရှိသူဇာတိမြုပ်ကလေးမှာတနည်းအတွက်အထူးချွန်ဆုံးအာကာသသမားစုရရှိသည့်ထိအောင်မြင်ခဲ့တဲ့အာကာသလူတော်များမွေးမြူရန်လိုက်ရှာကြတဲ့ခေါ်လိတ်ကျောင်းကြီးများမှပုဂ္ဂိုလ်များကသူ့အားစိတ်ဝင်စားကြောင်းနဲ့ scholarship စုကြည်အပြစ်ဖြင့်ကျောင်းတက်ခွင့်ရအောင်စီစဉ်ပေးရန်စံတရှိကြောင်းပြောဆိုကြတဲ့သူကလည်းခေါ်လိတ်မှာ baseball သမားကောင်တယောက်ဖြစ်အောင်ကြိုးစားရင်းတွားဖက်ဆိုင်ရာဆရာဝန်တယောက်ဖြစ်အောင်လေလာစီးပူမယ်ဆိုပြီးတော့ရည်ရွယ်ထားတယ်ထိုအချိန်မှမူသူ့ဘဝဟာကြံတိုင်းအောင်ဆောင်းတိုင်းမြောက်တဲ့အခြေအနေမျိုးထင်မှတ်ဆဲဖြစ်နေတယ်ဒါပေမဲ့မကြမီမှာတကယ်ဘဝနဲ့နဖူးတွေ့ဒူးတွေ့ရင်ဆိုင်တွေ့ရတော့တယ် scholarship စုကြည်အပြစ်ဖြင့်တက်ခွင့်မရဘဲတစိတ်တရေတာဖြင့်တက်လို့ကတက်ပါဟုသောကမ်းလှမ်းချက်မျိုးသာတူရခဲ့တယ်ထိုစုကြည်ဖြင့်ကျောင်းစိတ်မလုံလောက်ငွေလိုတာကိုအိမ်ကဖြစ်မပေးနိုင်ဒါပေမဲ့အစိမ်းမပြေသည့်ကြားထဲကသူကြံဖန်ပြီးကြောင်းတက်တယ်ဒါပေမဲ့အကြောင်းစာကိုအာယုံအပြည့်ဝမဆိုင်နိုင်တဲ့အတွက်ကြောင့်အခက်ခဲကြုံလာရပြီးနောက်ဆုံးမှခေါ်လိုက်ကြောင်းမှထွက်ခဲရတယ်ဇာတိမျိုးကိုပြန်လာပြီးတော့သူ့အဖေနဲ့သူဓာတုပစ္စည်းကုမ္ပဏီကိုအလုပ်လုပ်ရတယ်ဂျယ်ရီဟာသူ့အဖြစ်အပျက်များကိုပြန်လဲသုံးသက်ကငါဘဝကတော့တွားပြီးဟုမြင်ခဲ့တယ်သူ့မှာကောလိပ်ဒီဂရီမရှိနာမည်ကျော်ဘေ့စ်ဘောသမားမဖြစ်ဆရာဝန်လည်းမဖြစ်သူ့စိတ်မှာသူဟာအလကားကောင်ဖြစ်နေတယ်တနည်းပြောရရင်ဂျယ်ရီလည်းမြောက်လိုက်ခြင်းဖြစ်တယ်သူဟာမကြိုးစားတော့ဘူးဆက်လက်ရှင်ပြိုင်ရှင်လည်းမပြုတ်တော့ဘူးတနည်းမှာဂျယ်ရီဟာကျွန်တော်တို့ကုမ္ပဏီမှာပုံကိုတယောက်နဲ့တွေ့တယ်၎င်းပုံကိုဟာဂျယ်ရီဟာကျွန်တော်တို့လုပ်ငန်းမှာအလွန်တန်ဖိုးရှိတော်သူတယောက်ဖြစ်လာနိုင်တယ်လို့မြင်တယ်ဒါပေမဲ့ဂျယ်ရီကစိတ်မဝင်စားဘူးကုမ္ပဏီကအနေအချင်းအကဲခတ်တယ်ပြီးတော့ကျွန်တော်တို့အလုပ်ကိုတူညင်းတယ်သူ့အနေနဲ့တစုံတရာဖြစ်မြောက်အောင်မြင်လာနိုင်မယ်လို့သူမယုံကြည်ဘူးကိုလာတီတီညင်းပယ်နေပြီးနောက်မှာဂျယ်ရီရင်ထဲမှာသူ့ကိုယ်သူယုံကြည်စိတ်ဓာတ်ကလေးများပြန်လဲနိုးထလှုပ်ရှားလာတယ်စမ်းလှုပ်ကြည့်ရင်အောင်မြင်ခြင်းလဲအောင်မြင်မှာပေါ့ဒါဟာငါအတွက်အောင်မြင်မှုလမ်းစဖြစ်လာလိမ့်မယ်စသည်ဖြင့်တွေးမိလာတဲ့ဒါနဲ့နောက်ဆုံးမှကျွန်တော်တို့ကုမ္ပဏီကိုအလုပ်ကိုလက်ခံပြီးစ조사လုပ်ကင်ကြည့်ရန်ဆုံးဖြတ်လိုက်တယ်ထိုဆုံးဖြတ်ချက်ဟာသူ့ဘဝကိုလုံးလုံးလျားလျားပြောင်းလဲပစ်လိုက်တယ်ယနေ့ဂျယ်ရီဟာအယောင်ဌာနရဲ့နိုင်ငံလုံးဆိုင်ရာညွန်ကြားရေးမှူးဖြစ်နေပြီးသူ့ရာထူးမှာကျွန်တော်တို့ကုမ္ပဏီအုပ်ချုပ်ရေးပိုင်းဆိုင်ရာအမြင့်ဆုံးရာထူးတစ်ခုဖြစ်တယ်သူဟာအေယာမလုပ်ငန်းဌာနကြီးကိုစီမံခန့်ခွဲနေရပြီသူ့ရဲ့နေထိုင်မှုအဆင့်အတန်းမှာလဲဓာတုပစ္စည်းကုမ္ပဏီလှုပ်သားဘဝနဲ့ကွာချင်တိုင်းကွာခဲ့ပြီဖြစ်တယ်သူ့ဘဝကိုပြန်လဲ
ငဲ့ဆောင်ကြည့်မယ်ဆိုရင်ကံပေးသမျှဟူသောအတွေးမျိုးဖြင့်လက်မြောက်အရှုံးပေးထားတဲ့အနေအထားမှနေပြီးတော့ယုံကြည်စိတ်ကလေးပြန်လည်နိုးချလာတဲ့အတွက်ကြောင့်ဘဝတက်လန်းပွင့်လာခြင်းဖြစ်ကြောင်းရှင်းရှင်းကြီးမြင်တွေ့နိုင်ပါတယ်။လူတိုင်းပင်ဂျယ်ရီကဲ့သို့လပသောဘဝမျိုးတိဆောက်ခြင်းကြကြောင်းကျွန်တော်တို့အားလုံးသိကြပါတယ်လူတိုင်းပင်အောင်မြင်မှုကိုလိုလားတယ်လူတိုင်းပင်စီးပွားရေးအခြေခံခြင်းကြတယ်လူတိုင်းပင်အောင်မြင်သောလုပ်ငန်းရှင်ဖြစ်ခြင်းကြတယ်ဒါပေမဲ့ဖြစ်ခြင်းုံတက်တက်နဲ့မပြီးဘူးလိုချင်တာကိုရအောင်ပြိုင်ဆိုင်တိုက်ယူရမှာဖြစ်ပါတယ်လူအများစုတို့ရဲ့စိတ်မှာမိမိဘဝကိုယ်သူဘရာတို့ပိုင်ဆိုင်ထားကြတယ်လို့ခံစားနေကြတယ်။ငါဟာငါကိုငါမပိုင်ဘူးငါဟာရုပ်သေးရုပ်ဖြစ်နေပြီးငါအာသူတို့ဘာတို့ကကြိုးဆွဲနေကြတယ်လို့မြင်ကြတယ်။ဒီအမြင်မားတယ်လုံးဝမားတယ်အောင်မြင်သူတယောက်ဖြစ်လို့ရင်ဒီအမြင်ကိုခုချက်ချင်းစွန့်လွတ်ရမယ်။ရေးမထားတဲ့ဥပဒေဘဝဟာတင်လက်ခံသည့်အရာကိုပေးလိုက်မယ်။တင်ဟာသူလိုငါလိုအဖြစ်မျိုးကိုလက်ခံပါသလားဘဝကတင်ဟာသူလိုငါလိုဖြစ်အောင်လုပ်ပေးလိမ့်မယ်တင်ဟာစိတ်မချမ်းမသာဖြစ်ရမှုမပျော်ရွှင်ရမှုတို့ကိုလက်ခံပါသလားဘဝကတင်ဟာစိတ်မချမ်းသာဖြစ်အောင်မပျော်ရွှင်အောင်လုပ်ပေးလိမ့်မယ်တင်ဟာငွေကြေးကျက်တဲမှုကိုလက်ခံပါသလားဘဝကတင်ဟာငွေကြေးကျက်တဲမှုကိုပေးလိမ့်မယ်တင်ဟာရင်းအရာများကိုညှင်းဆန်ပါကဘဝကတင်ဟာအတင်းအကျပ်မပေးနိုင်ဘူးတင်ဟာဘဝမှာတင်လိုရာကိုတောင်းဆိုရယူနိုင်ပါတယ်တင်ဟာပျော်ရှင်မှုအောင်မြင်မှုပြည့်စုံကုန်လုံးမှုတို့ကိုတောင်းဆိုသည်ဖြစ်ညာအံ့ထိုအရာများအားတင်မုတ်ချရမှာဖြစ်ပါတယ်ကျွန်တော်တို့တင်ကန်းစာတစ်အပိုင်းနှစ်ကိုဖတ်လို့ပြီးပါပြီအဆုံးထိနားဆောင်ပေးတော်သူများကိုကျေးဇူးတင်ပါတယ်